Happy birthday ပါတီတီရေမွေးနေ့မှစပြီးတော့နောက်နှစ်ပေါင်းများစွာတိုင်ချေရတဲ့မိသားစုတွေတငယ်ချင်းတွေမိတ်ဆွေတွေအားလုံးနဲ့အတူဘဝခီးလန့်ကိုပျော်ရွှင်စွာရှောက်လန်းနိုင်ပါစေစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့လည်းပြည့်စုံနိုင်ပါစေတော်လန့်သောမွေးနေ့လေးဖြစ်ပါတယ်လို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဆုမွန်ကောင်းတောင်းပေးတဲ့သူကတော့ကျွန်တော်ကိုကိုချက်ပဲဖြစ်ပါတယ်ကျမ်းမာစေဖို့တောင်းဆိုချင်မမချော်ရလဲရှင်ပါစေပန်းကလေးလိုလန်းကစိတ်ချမ်းသာအမြဲတမ်းပင်ပြာကင်းဝေးစေတော်လန်မွေးနေ့ပါမမတီတီရဲ့အမတယောက်လိုတငယ်ကြီးတယောက်လိုနှွေးထွေးပေးခဲ့လို့ကျေးဇူးတင်ပါတယ်မမတီတီရဲ့မွေးနေ့မှာစာစိတ်ချမ်းသာကိုကျမ်းမာပြီးခေတ္တဝေါ်ကိုလည်းအနောက်ရှိကင်းကင်းနဲ့ထမ်းရွေးနိုင်သူဖြစ်ပါစေမမတီတီရဲ့အများကြီးချစ်တယ်နော်မမရဲ့အာလူလေး Happy birthday to you Happy birthday to youHappy birthday, dear Titi. Happy birthday to you. Happy birthday to you. Happy birthday to you. Happy birthday, a Koji Titi. Happy birthday.ပျော်ရွှင်စရာမွေးနေ့ဖြစ်ပါစေကိုကြီးတီတီရေညီလေးတောင်းရီဆူတောင်းပေးလိုက်ပါတယ်လို့ Happy birthday ပျော်ရွှင်စရာမွေးနေ့ရက်မြန်လေးဖြစ်ပါစေအသည်ရေတော်လန်တော်မွေးနေ့မှာစာရေတိုင်းပြည်အကျိုးကိုစတဲ့တဲ့ဘိုးပါဝင်အပြည့်နိုင်ပါစေအချင်းတူလို့လူချင်းတွေ့ခင်ရတဲ့ဒီတော်လေးကြီးမှာတငယ်ချင်းတယောက်လိုခင်မရင်းနှီးခွင့်ရတဲ့အတွက်ပျော်ရွှင်မိပါတယ်။အိမ်မက်တွေအများဆုံးကောက်တယ်ပေါ်နိုင်ပါစေ။တဆုံတအံမှာHappy birthday ပါမမတီမွေးနေ့မှာစလို့ချစ်ခင်ရတဲ့မောင်နှမတွေနဲ့အတူမှန်ကန်စွာဆက်လက်တော်လှန်နိုင်ပါစေမိသားစုကအားကိုးအားထားပြုရတဲ့တမိကောင်းယတနာလေးတစ်ယောက်ဖြစ်ပါစေဒီကနေ့ကြားရောက်တဲ့မွေးနေ့မှာစလို့နှစ်ပေါင်းကိုအသက်ရှင်နေတဲ့လောက်ထိရှင်နိုင်ပါစေလို့ညှိုလန့်ဆုတောင်းပေးလိုက်ပါတယ်နောက်ပြီးတော့အကိုကြီးနွားချောင်းသားလိုလေကိုမျက်နှာကိုမှန်ထောင်းကြည့်တိုင်းစိတ်ချမ်းသာတဲ့မျက်နှာမျိုးလေးပိုင်ဆိုင်နေပါစီလို့ညီမလေးညိုလက်ဆူတောင်းပေးလိုက်ပါတယ်လေတီးပြောစရာမွေးနေ့လေးဖြစ်ပါစေနော်စန္ဒနဲ့ဘဝတစ်ထပ်တည်းကြပြီးတော့ပြည့်ပြည့်စုံတဲ့ဘဝလေးကိုပိုင်ဆိုင်ပါစေလို့မမအောင်မဆုတောင်းပေးလိုက်ပါတယ် Happy birthday ပါမင်္ဂလာပါတီတီရေဒီချိန်မှာတော့ဓမ္မဘက်တော်သားတွေမှန်လို့ရှိရင်တော့ဘယ်သူမှတော့ပျော်ရွှင်နေမှာတော့မဟုတ်ဘူးပေါ့လေသို့တော်လဲတော်လန်ဆာဖတ်သူတယောက်ဖြစ်တဲ့တီတီအတွက်တော့မွေးနေ့ဆုတောင်းစကားလေးကျွန်တော်ပြောကြားပြရစေခင်ဗျာယခုနှစ်မွေးနေ့မှာစ၍နောင်မ
မွေးနေ့ပေါင်းများစွာတိုင်စိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ပါစေ။လူရဲလို့မြည်ပြီးလူစိတ်မရှိသောအကျံဖက်လူယုံမာတို့ဘေးမှထာဝရကင်းဝေးပါစေ။စိတ်သွားတိုင်းကိုယ်ပါ၍လူရာဆန္ဒများလည်းတလုံးတဝအမြန်ဆုံးပြည့်စုံနိုင်ပါစေ။မိမိယုံကြည်ရာရှောက်လန်းနေသောပန်းနိုင်တို့လည်းအန္တရာယ်ကင်းစွာဖြင့်အမြန်ဆုံးချောမွေ့စွာရောက်ရှိနိုင်ပါစေ။ဘဝတစ်လျှောက်မှာမချစ်မနစ်သက်သောသူတို့ဘေးမှအင်းဝေးပြီးတော့ချစ်ခင်နှစ်သက်သူတို့နှင့်သာထာဝရဆုံတွေ့နိုင်ပါစေ။96ပါးသောယောဂဝေဒနာတို့သည်လည်းပိန့်ကြာဖက်တွင်ရေမတင်တဲ့ကဲ့သို့လျှောကျကင်းစင်လွမြောက်ခြင်းအတိတို့ရောက်ပါစေသည်တည်း၏။ထာဝရကျမ်းမာပေးကင်းနေစီဖို့ကျွန်တော်ဖုံးမြတ်ထင်ဆုတောင်းပေးလိုက်ပါရခင်ဗျာ။Happy birthday! Happy birthday ပါတီတီရေပျော်ရွှင်စရာမွေးနေ့လေးမှာကျမပေးကင်ပါစေတောင်းတသမျှအရာအလုံးလေးပြည့်စုံပါစေလို့ကျွန်တော်ခတ်တာကနေဆုတောင်းပေးလိုက်ပါတယ်နော်တော့မွေးနေ့ရမြက်လေးပါညီမလေးတီတီညီမလေးရဲ့ဘဝမှာအခက်အခဲဆုံးအချိန်တွေကြုံလာရရင်တောင်မှမှန်ကန်တဲ့ဆုံးဖြတ်ချက်နဲ့ကြော်ပြနိုင်ပြီးအနာဂတ်ဘဝခီးလန်းကိုမပူမပင်မကြောင်ကြရပဲအေးအေးချမ်းချမ်းနဲ့ပြသနိုင်ပါစေကိုယ့်ရဲ့စေတနာကိုယ့်ရဲ့မေတ္တာကိုယ့်ရဲ့တန်ဖိုးကိုတည်နာလေတဲ့သူတွေနဲ့ပဲဆုံတွေ့ပါစေလို့မမဟေဆေကဆုတောင်းပေးလိုက်ပါတယ်နော်ခါကဲကောင်းကင်ခါကဲဝရဝရစားတဲ့ရောဆာရာဟမီဒာကိုတီအခုကိုနေစတောင်းပေးရတော့ကိုစမဘုံဖြစ်ပါတယ်Happy birthday to you. Happy birthday to you. Happy birthday dear Titi. Happy birthday to you. တော်လည်းမွေးနေ့ပါတီလေးဘေးကင်းကြပါပါစေနော်ပြချင်းရဲ့ဆန္ဒတွေကိုလည်းအခက်ခဲနေဆုံးနဲ့ကောင်းထည့်ပေါ်နိုင်ပါစေလို့မစတာကဆုတောင်းပေးလိုက်ပါတယ်ဒီတန်ဖိုင်လေးနဲ့တူချစ်တယ်အများကြီးပို့လိုက်တယ်နော်စားရငယ် Happy birthday to you. Happy birthday to you. Happy birthday, dear Didi. Happy birthday to you. ညီမလေးတီတီ Happy birthday ပါ ညီမလေးကကိုပါရချင်းရှိတဲ့မိန်းကလေးတယောက်ပါ အဲ့တော့ကိုတည်ထားတတ်ထားတဲ့ပညာရက်တွေကိုအကောင်းဆုံးအသုံးချနိုင်ပါစေ။ကိုနေခြင်းနဲ့အသက်အရွယ်ထိပျော်ရွှင်စွာကျန်းမာပေးကင်းစွာနေနိုင်ပါစေလို့ညီမလေးတို့ရဲ့အကိုချောကြီးကိုရာဟုကဆုတောင်းပေးလိုက်ပါတယ်
Happy blessed birthday ပါတူမလေးရေပျော်ရွှင်စရာမွေးနေ့လေးဖြစ်ပါစေနော်ဘဝမှာလိုသောစုများဖြစ်ချင်သောဆန္ဒများတောင်းတလိုက်ရုံနဲ့ပြေပါစေသွားလျာလာလျာမှာလည်းမိမိကိုစောင့်ရှောက်တော်သူကူညီသောမိကောင်ဆွေကောင်များနဲ့သာတွေ့ဆုံရပါစေလို့ဒီလေးကဆုတောင်းပေးပါရနော်ကျောင်းလမ်းမွေးနေ့လေးပါတည်တည်ရေမွေးနေ့မှာကျမအေးချမ်းပါစေလူလက်စွာပျော်ရွှင်ရမယ့်ကာလတွေကိုလည်းအမြဲဆုံးရောက်နိုင်ပြီးပျော်ရွှင်စရာမွေးနေ့တွေအများကြီးကြုံရပါစေလို့အမတိရွက်ကဆုတောင်းပေးလိုက်တယ်နော်တော်လိုင်းထဲမှာလာဆောင်ရပြီးရမတ်တွေတူကြတဲ့တို့မောင်နှမတွေတော်လိုင်းပန်းတိုင်းရောက်ပြီးတဲ့ဒီနေ့ညနေချင်းစာရမီစကားတွေအများကြီးထိုင်ပြောကြမှာနော်Happy birthday to you. Happy birthday to you. Happy birthday, happy birthday to you. ချက်ဆုံးကိုကိုသည်မွေးနေ့မဆရဲ့အနာဂတ်နေ့ရက်တိုင်းမှာကိုစိတ်နှစ်ပါးကျန်းမာချမ်းသာစွာဖြင့်ဘဝကိုဓမ္မဖော်ပြုလို့နေနိုင်ပါစေ။ချစ်တဲ့မိကိုကိုရဲ့မိမေယဒနာပHappy birthday, Coco Titi, Coco Titi, Happy birthday. တော်လန်တော်မွေးနေ့ပါတီတီရေပြခင်ချက်မှာပါစေလို့ခြေကလေးတွေပြုံးလို့ငေးမမနုံနုံလေးဆိုရဲနုံနုံကနေဆွတောင်းပေးပါရစေမြမလေးတီတီရေယနေ့မွေးနေ့မှာစပြီးတော့နောက်မွေးနေ့ပေါင်းများစွာအတိုင်းသက်ရှိကျန်းမာစိတ်ချမ်းသာပြီးတော့လူရဆန္ဒပြေဝစေဖို့မမရှိလာဆုတောင်းပေးပါရစေမြမလေးတီတီရေမွေးနေ့ပေါ့နော်ဒီကာလမှာဘသူကမှ happy birthday ပျော်ရွှင်နဲ့မွေးနေ့ပါလို့အကူမပြောဖြစ်ပါဘူးအဲ့တော့အကူဆူတောင်းပေးမှာကတော့မွေးနေ့ရစပြီးကျန်းမာဘေးကင်းပါစေအသက်ရှိပါစေလို့ညီမလေးတီတီတယောက်နော်Hello တီတီရေဘေးကင်းကျန်းမာပြီးတော့ပျော်ရွှင်နဲ့မွေးနေ့လေးဖြစ်ပါစေအိမ်မက်တွေလည်းအများဆုံးအကောင်းထည်ပေါ်နိုင်ပါစေလို့ညီညူအားဆုတောင်းပေးလိုက်ပါတယ် Love you တော်လာမွေးနေ့ပါတီတီရေမွေးနေ့ရစပြီးတော့ဘေးကင်းကျမ်းပါစေလို့ရှုခိယဆုတောင်းလိုက်ပါတယ်။နောက်လာမယ့်မွေးနေ့ဒီအတိုင်းမှာလွတ်လပ်ပေါ်ပါစွာပျော်ရွှင်နိုင်ပါစေ။
Happy birthday ပါတီတီလေးရေပျော်ရွှင်သောတော်လှန်မှုနေ့လေးဖြစ်ပါစေနော်ဒီမွေးနေ့ကနေစပြီးနောက်နှစ်တည်းအများကြီးအထိပျော်ရွှင်ချမ်းသာပြီးတော့လူရဆန္ဒမှန်သမျှပြည့်စုံအောင်ကြိုးစားနိုင်တဲ့သူလေးတစ်ယောက်ဖြစ်ပါစေနော်နေတို့အားလုံးရည်မှန်းထားတဲ့ပန်းနိုင်စီကိုလည်းအတူတူအမြန်ဆုံးလျှောက်လှမ်းနိုင်ပါစေလို့ FFC အဖွဲ့ရဲ့အနေအားဆုတောင်းပေးလိုက်ပါရနော် Happy birthday ပါမပျော်ရတဲ့ဒီနှစ်တွေတည်းကဒီနေ့ကြောက်ရတဲ့မွေးနေ့လေးမှာတော့ပျော်ရတဲ့နေ့ရလေးဖြစ်ပါစေနော်ခရဲမှာတော့လေးသိပ်ပေါ်ပဲမယ်တကယ်ကစကားသိပ်မပြောတဲ့လို့ကြပြဆရာတင်းရင်လွင်ရဲ့ကြပြဆရာမွေးနေ့ဆိုတဲ့ကြပြလေးနဲ့ပဲပြောလိုက်တော့မယ်နော်နေ့အစနာလေးတွေပွင့်တော့မွေးနေ့အေးအေးစီလေးတတိရတယ်ကျမ်းမာချမ်းသာစေချောင်းချစ်ချင်းတရားနဲ့ဆုတောင်းမိတာပေါ့ကြပြာတွေစီးမျောတဲ့အခါနှင်းဟာခါသက်တဲ့အရသာလားမိုးအလွန်နှင်းကူးမှပျော်ရွှင်စွာရောက်လာချစ်လှစွာသောမွေးနေ့ကြပြာတင်းရီလွင်ရှေးဆရာမယ့်နေ့ရက်တွေမှာကျန်းမာပါစေဘေးကင်းပါစေတို့တွေတူတိတ်မကြခင်စုံနိုင်စေကြောင်းဆုတောင်းလိုက်တာကတော့ရေကန်ရှိမှပန်းတွေကြည့်နေတဲ့တင်းငိန်လုံးနဲ့ရွေးချယ်လေးပဲဖြစ်ပါရဲ့ရှင်Happy birthday ပါတီတီရေဝင်းကြီးကစားလို့ပျော်ရွှင်မှုများစွာနဲ့ဆုံတွေ့နိုင်ပါစေနော်အခက်အခဲတွေကိုလည်းအလွယ်တကူကျော်လွှားဖြေရှင်းနိုင်ပါစေတာယာချမ်းမြတဲ့ဘဝလေးကိုလည်းပိုင်ဆိုင်ရပါစေလို့မမရွှေစုကဆုတောင်းမြတ်တာပေးပို့လိုက်ပါတယ်နော်ရရှင်ပွဲမွေးနေ့လေးဖြစ်ပါစေ မွေးနေ့ကဗျာလူငယ်ဘဝတွန်းရှိပါစေစီးသွားတဲ့မြည်ရည်တွေပြန်လာပါလေကိုကိုကိုပန်ပိုင်နိုင်နိုင်ရှိကြံစမ်းလားအားလုံးရကြပါစေကဘာကြီးကိုစိတ်ချလက်ချအိယာထားပါရစေအောင်ချိတ်မွေးနေ့ကဗျာကိတ်မုံမခွဲဖယဲသည်ခွဲလို့ဒုနှလုံးသားတွေရဲရဲနေတူဦးကိုတူဦးမြတ်တာရှိရေတို့အေးဟု Happy Birthday အော်လိုက်သည်ဆိုင်ဝင်မြင့် Happy Birthday ပါတီယာတီတီအာမွေးနေ့ကစာလုံးနေ့ရက်တိုင်းမှာအဆင်ပြေပျော်ရွှင်ပါစေနော်ဒေါ်လာရေးကာလာမှာစတည်ခဲ့ရတဲ့ခင်မင်းခဲ့ရတဲ့သူရေမို့လို့တံမိုးလဲထားလေးလဲလေးစားပါတယ်လို့ဒေါ်လာရေးပြည့်ရဲ့ခါကြတော့မှအတူတူစုပြီးတော့စကားတွေပြောမယ်ခီးတွေအတူတူထွက်မှန်းနော် Fighting မအလားကလေးဆွေးနိုင်တော်လာတော့မွေးနေ့လေးပါတီတီရေမွေးနေ့မှာစုတောင်းထားကြများလို့အစနာတွေအများဆုံးပေးသွားပါစေအားလုံးအတူတူလိုအပ်နေတဲ့မြောင်မက်ဆက်ပန်းနိုင်ကိုအများဆုံးရောက်ပြီးတော့မှစိတ်လက်ပုတ်ပါကြည်လင်စွာနေ့ရက်တိုင်းဖတ်တန်းနေရပါစေလို့ Jack KK ချင်းနဲ့အတူတကူကနေပြီးတော့ဆုမြတ်တာအပ်ပါရယ်နော် Happy Birthday ပါတော်လည်းမွေးနေ့မှသည်ပျော်စရာမွေးနေ့စီတို့ပါတီတီရေဒုထကဆုတောင်းပေးလိုက်တယ်နော်တော်လန်တော့မွေးနေ့ပါတီတီရေဒီနေ့ဒီချိန်ကစပြီးတော့
ပျော်ရွှင်ခြင်းနေစမ်းမာခြင်းနေရရှိပါစေ။အန္တရာယ်မျိုးမျိုးကလည်းကင်းဝေးပါစေ။လူချင်းနဲ့ပန်းနိုင်ခီးကိုလည်းအောင်မြင်ချုံးမွေးစွာရောက်နိုင်ပါစေလို့မမတတန်ဆုတောင်းပေးရနော်။ Happy Birthday ပါ dollar မွေးနေ့ပါမမတီတီရေမွေးနေ့ကနေစပြီးတော့ကျန်းမာပျော်ရွှင်ပါစေနော်ဒီနေ့ကနေစပြီးတော့ကြံစည်ထားတဲ့ကိစ္စတွေအားလုံးလည်းအဆင်ပြေပါစေရည်ရွယ်ထားတဲ့ကိစ္စတွေအားလုံးလည်းရည်ရွယ်ထားတဲ့အတိုင်းဖြစ်ပါစေလို့ဒုနကဆုတောင်းပေးပါရနော်Happy birthday to you. Happy birthday to you. Happy birthday, dear Didi. Happy birthday to you. Happy birthday, ba Didi. We ni ga sa lo say apu to ka re kin we bi.အေးချမ်းပျော်ရွှင်တဲ့ဘဝလေးကိုပိုင်ဆိုင်နိုင်ပါစေလို့နှွေဦးသူကနေပြီးတော့ဆုတောင်းပေးပါတယ်ရှင်အဖိုင်မွေးနေ့မမှုလေးပါတည်ရေဟက်ပီဘတ်ဒေးပါနော်ဒီမွေးနေ့မှာဆက်လို့နောက်နေပေါ့ပြန်ဆိုမွေးနေ့ထိစိတ်အချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးလူတိုင်းတာတိုင်းရပါစေစေ။မွေးနေ့လက်ဆောင်စကားပေးဖို့တဲ့လူကတော့မေလေးခေါ်ဆွေလေးပါစေ။ Happy Birthday ပါနော်။ချစ်တဲ့စေ။တော်လံမွေးနေ့လေးပါတည်တည်ရေငါညမလေးဘေးကင်းကြမှာပါစေအသက်ရှူတိုင်းပျော်ရွှင်ချမ်းမြေပါစေလို့ငါညမလေးကိုချစ်တဲ့မမ SG ကဆုတောင်းပေးလိုက်တယ်နော်